god chili begge vejen, no? Chili? Oh. Mali! Yo, go ni dien dao lai. Go ni dien di chao su jin ni chua tai miao wu, tat ta piao kien si ba di. Khen a le go. Chao su kien si piong piao shuen, go ni dien. ကရားပြည်နယ်ဝန်ကြီးချုပ်ဦးအယ်ဖောင်းချုပ်ကိုဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေဖောက်ပြက်ကျူးလွန်ခဲ့တယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့ကစစ်ဆေးတွေးရှိခဲ့ပြီးနောက်အဲ့ဒီဆွတ်ဆဲပြစ်တင်မှုကိုဒီကနေ့ကရားပြည်နယ်လွှတ်တော်မှာမဲခွဲဆုံးဖြတ်ခဲ့ပြီးထောက်ခံမဲ16မဲ၊ကန့်ကွက်မဲ4မဲနဲ့85ရာခိုင်နှုန်းထောက်ခံတာကြောင့်ဆွတ်ဆဲပြစ်တင်မှုအောင်မြင်သွားခဲ့ပါတယ်။ကျွန်တော်စုံစမ်းစစ်ဆေးပြီးမှတွေးရှိထားတဲ့အပေါ်မှာတော့ပါတီ3နှစ်ဟာရှိတယ်၊ကိုရီးကူတာအတွက်3နှစ်ဟာရှိတယ်။နောက်ပြီးတော့မှအစိုးရအောက်မှာမဟုတ်တဲ့ဥမာရေတပ်ဖွဲ့တွေကိုထောက်ပံ့တဲ့ကိစ္စတွေလည်းပါတာပေါ့ဆိုတော့ဒီဟာတွေကတကယ်တမ်းပြောရရင်ဒါသူရဲ့အောက်မှာမဟုတ်တဲ့အခါကျတော့ဒီလိုထောက်ပါခြင်းအဖြစ်ဒါတွေကဒါသူရဲ့ဖွဲ့စည်းပုံအရာပဲပြောပြောပေါ့နော်နောက်ဥပဒေအရာပဲပြောပြောဒါလွဲချော်တယ်လို့တော့ကျွန်တော်တို့တွေ့ရှိရတယ်လက်တော်ဥက္ကဋ္ဌကတဆင့်နိုင်ငံတော်သမ္မတထံကိုတင်ပြပြီးဝင်းကြီးချုပ်ဦးအယ်ဖောင်းချုပ်ကိုဖြုတ်ချနိုင်ဖို့လှုံ့ဆော်သွားမယ်လို့စုံစမ်းစစ်ဆေးရေးအဖွဲ့ကပြောပါတယ်ဝင်းကြီးချုပ်ဦးအယ်ဖောင်းချုပ်ဟာစီးပွားရေးလုပ်ငန်းတွေကိုအငှားရှာထားတဲ့မြေတူးဆက်ပါဆက်ရံ218စီငှားရမ်းခအဖြစ်ငွေကျပ်3,400နီးပါးရရှိခဲ့ပေမဲ့ပြည်သူ့ဘဏ္ဍာငွေစင်းနဲ့မထည့်ပဲကိုပိုင်ငွေစင်းမှာထည့်သွင်းကကိုကျိုးအတွက်သုံးဆွဲခဲ့တယ်လို့ဆွဆွဲခံထားရပါတယ်။နှစ်စဉ်ကရားပြည်နယ်နဲ့ကျင်းပရာမြေနေရာကိုပြည်သူပိုင်အဖြစ်သတ်မှတ်ပေးဖို့လွှတ်တော်မှာအဆိုအောင်မြင်ခဲ့ပေမဲ့အကောင့်အထည်မဖော်ပဲစီးပွားရေးလုပ်ငန်းတွေကိုငှားရမ်းထားတဲ့ကိစ္စလည်းပါဝင်ပါတယ်။ဆလေးရကြစုံစမ်းစစ်ဆေးပြီးတွေ့ရှိချက်အစီရင်ခံစာကိုလွှတ်တော်ကိုပေးပို့ခဲ့ကပြည်နယ်ဝန်ကြီးချုပ်ကိုရှေးပနိုင်မှု၄ကြိမ်တိုင်တိုင်ခေါ်ယူခဲ့ပြီးမဲ့ကိုယ်တိုင်လာရောက်ခြင်းမရှိဘဲကိုယ်စားလှယ်ဆဲလွတ်ခဲ့ပြီးစုံစမ်းစစ်ဆေးမှုကိုကန့်ကွက်တာတွေပြုလုပ်ခဲ့ပါတယ်ပြည်နယ်လွှတ်တော်ရဲ့မဲခွဲဆုံးဖြတ်မှုနဲ့ပတ်သက်ပြီးကယားပြည်နယ်ဝန်ကြီးချုပ်ဦးအယ်ဖောင်းချုပ်ပြောတာကတော့အမှန်တရားဒီမှာပဲပြီးမဆုံးမှုလို့တော့ပြောချင်တယ်နော်အမှန်တရားအမိန့်ခွန်းမှလည်းအများကြီးပြောခဲ့ပြီးပြီဘာလို့ဥပဒေစီမင်းစည်းကမ်းဆိုတာကအဲ့ကျွန်တော်တို့ဒီလူဝါဒတွေနဲ့ဒီစနစ်ကြကစီမံဖို့ဆိုတာရှိပြီးသားဒီပေါ်မှာကျွန်တော်အနေနဲ့အများကြီးမပြောဘူးကျွန်တော်ချပြချင်တာပြည်သူတွေပေါ်မှာအမှန်တရားတစ်ခုပဲချပြချင်နေတယ်အမှန်တရားတစ်ခုဆိုတာဒါကျွန်တော်တို့ပြီးဆုံးပတ်နိုင်ခုရောက်တာ ਨੇ ပေါ်လာမှာနော်အဲ့ပေါ်လာတဲ့ခါကျရင်အဲ့ရလက်ကိုစောင့်ကြည့်ပါလို့ပဲပြောချင်တယ်ဒီသုံးဆွဲမှုတွေနဲ့ပတ်သက်ရင်ကက်ဘိနက်ဆုံးဖြတ်ချက်နဲ့အများသုံးဆွဲတယ်ဆန္ဒရေးမှုပေါ်နဲ့အများစီမံဆောင်ရွက်ထားတယ်နော်ဒီပေါ်မှာစင်းသူတို့ရဲ့စစ်ဆေးမှုဖက်ဟာဟုတ်လေနှုတ်ဆက်ပြီတရားလိုကတရားခံပြန်လုပ်နေတဲ့စစ်ဆေးမှုတွေဖြစ်တဲ့ကြောင့်ဘောင်ဝင်မှလည်းမဟုတ်ပါဘူး။ဒါပဲပြောချင်တယ်။အခုစစ်ဆေးတွဲရှိချက်တွေအရဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီစွန်းရင်နိုင်ငံတော်သမ္မတရဲ့ဆုံးဖြတ်ချက်နဲ့ကရားပြည်နယ်ဝန်ကြီးချုပ်ဦးအယ်ဖောင်းချူဟာဝန်ကြီးချုပ်တာဝန်ကနေဖယ်ရှားခံရမှာဖြစ်ပါတယ်ရှင်။